the ပြဿနာမရှိဘူးတောင်းနဲ့တောင်းပါလို့ပြဿနာမရှိတာတော့ဘယ်လိုလဲကြောင်းနေဆိုရင်လည်းလူတက်ရတာကိုယ့်ရဲ့တလေထုံးနှံစင်လာပွဲတွေမှာရက်ွက်အာကစားပွဲများတယ်ရက်ွက်အာကစားရဆိုရင်ဒါလူမျိုးနဲ့ဘာသာကွဲနာမဟုတ်ကောင်းတာကတော့ကိုယ်နဲ့လူမျိုးမတူတဲ့လူတွေနဲ့မိတ်ဆွေအသေးဖွဲ့ခွင့်ရရှိတဲ့ဟာကတော့ကောင်းတာလေဒီဖြစ်တယ်ပေါ့ ဒီဘာသာကိုယ်ွယ်တဲ့လူမျိုးမဆိုစေတနာတန်းလူထားပြီးလုပ်ပြီးပါအရေးကြီးတာလူဟာလူသားပဲဟုတ်တယ်လားနော်အရင်ဆုံးတော့ဗာလဲဆိုတော့တတော်ဒီတဲကိုမရောက်ခင်မှာဒီမှာအဲ့ဒီဟာကတတော်ရောက်ဖို့အတွက်တတော်နားကနေသွားမယ်လုံးဝရိုးရိုးလေးနဲ့ဝင်မယ်ဘယ်ဘာသာတိုင်းဆိုတော့ဝင် အရှင်တော့ဒါမျိုးမျိုးရှိပဲအခုကြာမှာဒါဒီဘာသာတွေဟာဘာသာခွဲခြားမှုရှိတာလေဒီလိုပြည်ပကဖြစ်သွားတဲ့အတွက်လူတွေအများကြီးတည်ကြတယ်အဲ့တော့အိမ်တွေရာချီထောင်ချီပြီးတော့မှမီးလောင်ပျက်စီးကြတယ်ကျွန်တော်ကပေးနေတဲ့ message ကိုချစ်ကြပါဘာလို့ပါညာဆိုတော့ပြောတယ်ဟောပြန်တယ်အခုကပြောင်းပြန်ဖြစ်ဒီဟာကိုမြင်ရနေလေကျွန်တော်ဝမ်းနေနေလေ မြန်မာစကားဘုံမှာရှိတယ်မှာလက်ခုပ်ဆိုတာတစ်ဖက်တည်းတိလို့မရဘူးနှစ်ဖက်တည်းမှာလက်ခုပ်ဆိုတာမျိုးပဲအဲ့တော့ပြည်ပြောင်းလဲမှုဆိုတာနှစ်ဖက်စလုံးကလောက်ပါဒါမှပြိပက်ခါဆိုတာပြည်တယ်မျိုးအဲ့ဒါမြန်မာနိုင်ငံတိုင်းနိုင်ငံတွေအတွက်မဟုတ်ကျွန်တော်တစ်ခါပါလုံးအတွက်ဖြစ်တယ်